အားလုံးပဲမင်္ဂလာပါအမဒီနေ့မှာကွန်ပျူတာ basic ကလေးပေါ့နော်နည်းနည်းတော့ share ပေးချင်လို့ပါအဲ့တော့ပထမဆုံးအနေနဲ့အမပြောမယ့်နံပါတ်1အကြောင်းအရာကတော့ဒီ desktop ညနေပိုင်းအကြောင်းကိုအမရှင်းပြချင်ပါတယ်အဲ့တော့အခုမြင်နေရတဲ့ဒါဒီနော်အမဒီမှာ mouse လုပ်ပြရတဲ့ဟာပေါ့နော်ဒါလေးက desktop လို့လည်းခေါ်ရဲ monitor လို့လည်းခေါ်ရဲအချို့ဆိုရင် screen လို့လည်းပြောတယ်အဲ့ဆိုရင်ဒီညနေပိုင်းမှာဘာတွေရှိလဲဆိုတော့အခုဒီမှာအမဆက်ထဲမှာတွင်းထားတဲ့ software လေးပေါ့နော်အဲ့ဒီ software တွေကဒီပုံမှာတို့ဒါဆက်ကိုတွန်းလိုက်ပြီဆိုတာနဲ့ဆက်ထဲတွန်းလိုက်တဲ့ဒီပုံမှာလာပြီးတော့ပေါ်တယ်အဲ့တော့ဒါလေးတွေကိုဘာလို့ခေါ်လဲဆိုလို့ရှိရင်တစ်ခုချင်းစီဒီတစ်ခုချင်းစီကို icon လို့ခေါ်တယ်နော် shortcut လို့လည်းပြောလို့ရတယ် icon လို့လည်းပြောလို့ရတယ်ဟုတ်ပြီအဲ့တော့ဒါသူ့ရဲ့နော်ဒီတွန်းထားတဲ့တစ်ခုချင်းစီရဲ့ icon လေးတွေဖြစ်တယ်နော်ဒါဆိုရင်ဒီ icon ဆိုတော့ဒီအောက်ကဟာဘာလဲဆိုရင်ဒါက text bar လို့ခေါ်တယ်နော်ဒီဘာကြီးဒါနေရဆိုရင် text bar လို့ခေါ်ပါတယ်အဲ့ဒီ text bar မှာဆိုရင်ဒီ Windows 7ပဲဖြစ်ဖြစ် Windows 10ပဲဖြစ်ဖြစ်ပေါ့နော်ဒီနားတောင့်နေပါဆိုရင်ဒီမှာ start ဆိုရက်နော်ဒါလေးပါတယ်ပေါ့နော် button လေးပါပါတယ်အဲ့ဒီ start button ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီ setting မှာတွင်းထားသမျှတော့နော် software တွေအားလုံးဒီထဲမှာလာပြီးတော့ program တွေအားလုံးဒီမှာလာပြီးတော့ပုံနေပါတယ်အဲ့ဆိုတော့အခုဒီမှာဆိုရင်ဒီ program တွေကိုကိုယ်ကိုလိုချင်တဲ့နေရာကိုသွားပြီးရွေးချယ်မယ်ဆိုလို့ရှိရင်လုပ်လို့ရတာနှစ်ခုရှိတယ်ပေါ့နော်ဒီဘက်ဘေးနားမှာပုံနေတဲ့ဒီ scroll down bar လေးကိုตัวဒီ mouse ရဲ့เนาะ left click ကိုနှိပ်ပြီးတော့มาဆွဲချသွားတာပဲဖြစ်ဖြစ်เนาะဒါမှမဟုတ်ဒီအခုဒီမှာပေးထားတဲ့ scroll down bar လေးကိုနှိပ်ပြီးတော့ရှာတာပဲဖြစ်ဖြစ်နောက်တစ်မျိုးကကြတော့အမတို့ရဲ့ mouse မှာဆိုရင်အလယ်မှာဘီးလေးရှိတယ်ပေါ့เนาะ queen လေးရှိတယ်အဲ့ဒီ queen လေးကိုကိုအောက်ကိုเนาะဒီလိုဆွဲချသွားတာဒါမှမဟုတ်ကိုရှာခြင်းတဲ့ program ကိုအခုလေးကိုအသုံးပြုပြီးတော့มาရှာလို့လည်းရပါတယ်ပြီးတော့มาကိုလိုချင်တဲ့အရင်ရောက်ရင်ဒါဒီလိုเนาะနှိပ်လိုက်လို့ရှိရင်တစ်ချက်ပဲနှိပ်လိုက်အောင်เนาะ mouse ရဲ့ left click နဲ့နှိပ်တာနဲ့ကိုလိုချင်တဲ့ program ကိုရောက်သွားမှာဖြစ်ပါတယ်ဒါဆိုရင်ဒါ start button ရဲ့ဒီဘက်ခြမ်းကတော့ဒါ program တွေပေါ့နော်အမဆက်ကဆိုရင်ဒါ window 10ဖြစ်တဲ့အကြောင်းကိုဒီဘက်ပြမှာ तू อ่ะဒါ तू ရဲ့ features တွေထပ်ပါတာပေါ့အဲဒါ window 10ပေါ့နော်ထားလိုက် window ရဲ့ဒီဘက်ခြမ်းကိုကြည့်ကြည့်မယ်ပေါ့နော်ဒီဘက်ခြမ်းကကြည့်မယ်ဆိုရင်ဒီ set ရဲ့เนาะဒါ MSI set ပေါ့နော်ဒီမှာ तू อ่ะ GB 85 तू ရဲ့ set ရဲ့ number ပေါ့နော်ဒါလေးချက်နှိပ်ကြည့်မယ်ဆိုရင်ဘာပေါ်လာလဲ left click နဲ့နှိပ်လိုက်တဲ့အခါမှာ change တဲ့ account setting เนาะဒီ set ရဲ့ထားထားတဲ့ account setting ကို change လာအဲ့ဒါကြတော့ပါလဲဆိုလို့ရှိရင်ကိုကဒီ set ကိုဝင်ထားတဲ့ချို့ဆိုလို့ရှိရင်เนาะ email နဲ့ဝင်ထားတာရှိမယ်เนาะအမဒီမှာဒါတစ်ချက်နှိပ်ပြမှာပေါ့နော်GB 85အမရဲ့တယောက်တည်းဒီ set ကိုသုံးနိုင်မှာလို့အမဒီ admin ဖြစ်တဲ့ဟိုအမရဲ့ဒါ Gmail ပေါ့နော်ပြီးတော့နောက်ဒီမှာဆိုလို့ရှိရင်ဒါသူ့ရဲ့ picture ဒီ video ဖန်တီးရ picture form ဖန်တီးရပေါ့နော်သူစသည်ဖြင့်ဒါရေးရှိတယ်အဓိကကတော့ဒီမှာကိုယ်ရဲ့ information ပါမယ်။နောက် email နဲ့ account ကြီးချိန်ထားတာရှိမယ်။ဘာ email တွေ account ကြီးချိန်ထားတာရှိမယ်။နော်။နောက်ဒီမှာတချို့ဆိုလို့ရှိရင်အမဆိုရင်ဒါ Gmail နဲ့ချိန်ထားတယ် Microsoft account ပေါ့နော် Microsoft နဲ့လုပ်တဲ့ account ကြီးချိန်ထားပြီးလဲ။နောက် sign ဝင်တဲ့အခါမှာဘယ်လိုဝင်မလဲ sign ကိုယ့်ရဲ့ set ထဲဝင်တဲ့ချိန်မှာ password ချခြင်းလားနော် pin ထားခြင်းလားဖုန်းမှာသုံးသလိုပဲပေါ့နော်ဖုန်းနေမှာဆိုရင် pin ရှိတယ် password ရှိတယ် fingerprint ရှိတယ်အလားတူပဲပေါ့နော်ဒီ laptop မှာလည်းပဲဒီလိုသွားလို့ရတယ်နော်ဒါမျိုးတွေအဲ့ဒီလိုမျိုးဒီ setting တွေကိုထားခြင်းလဲဆိုတဲ့အခါမျိုးကြာလို့ရှိရင်တော့အခုနာပေးထားတဲ့နော်ဒီ start button လေးမှာကိုယ့်ရဲ့ဒီဘက်ဘေးရပါတော့အားလေးနဲ့တွားလို့ရတယ်နောက်တစ်ခုကဒီ window တက်မှာကျတော့တော့ဘာရှိလဲဆိုရင်နော်အမတို့ laptop တွေမှာဆိုလို့ရှိရင် computer တွေမှာပေါ့နော် laptop ရေလို့ဟိုမှာ computer မှာအဓိကကသူကဒီ computer ရဲ့ဟိုအပိုင်းတွေပေါ့နော်အပိုင်းတွေခွဲထားရှိရယ် C column တို့ D column တို့နောက်တချို့ဆိုလို့ရှိရင်နောက်တစ်ခါနှစ်ပိုင်းဆိုရင် C နဲ့ D ပေါ့သုံးပိုင်းခွဲတယ်ဆိုလို့ရှိရင် C column D column E column စသဖြင့်အပိုင်းတွေခွဲလို့ရတယ် partition တွေခွဲထားတယ်အဲ့ဒီ partition တွေမှာရှိနေတဲ့အရာကိုသူကတန်းပြီးတော့ခေါ်ပြီးတယ်ဒီမှာဆိုရင် document ဆိုတဲ့ဟာဒီအမှတ်တော်ချက်နှိပ်လိုက်တယ်ဆိုရင်ဘယ်ရောက်သွားကြည့်ရအောင်နော် document ဆိုတာကတဲ့ this PC ရဲ့မှာရှိနေတဲ့ document C ဆိုတဲ့နေရာကိုရောက်သွားဖြစ်ပါတယ်အဲ့တော့ this pc ဆိုတာဒီမှာเนาะ this pc ရဲ့ဒီမှာပြရတဲ့ document ဟုတ်ပြီဒီ this pc လေးကိုနှိပ်ကြည့်လိုက်တယ်เนาะအမဒါနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါအမဒီမှာဆိုရင်အမဆက်မှာ windows c နှစ်ပိုင်းပဲပိုင်ထားတယ်ပေါ့เนาะ windows c ဆိုတဲ့ဟာရဲ့ data d ရယ်ဆိုပြီးတော့အမနှစ်ပိုင်းပိုင်ထားတယ်ဒီဘက်ခြမ်းကကြတော့ local disk e column ဒါကဘာလဲ local disk ဆိုတာဒီတနည်းအားဖြင့်အပြင်ကနေချိတ်ဆက်တဲ့ hard disk ဆိုပြောတာအမဒါ hard disk တစ်လုံးနဲ့တွဲထားတယ်ပေါ့နော်အဲ့လိုကွန်ပျူတာထဲမှာနှစ်ပိုင်းရှိမယ် Windows C နဲ့ D ဆိုပြီးအမနှစ်ပိုင်းပိုင်ထားတယ်အဲ့ဒီနှစ်ပိုင်းမှာရှိနေတဲ့အကူနာက document ဆိုတဲ့ C ထဲပေါ့နော်အဓိက C ထဲမှာရှိတဲ့ document ကိုခေါ်သွားပြရဖြစ်တယ်တော့နော်အလွယ်ပေါ့နော်မြင်မြင်ရအောင်ခေါ်သွားပြရ
ဒါဆိုရင်နောက်တစ်ခုကဒီထဲမှာရှိအဲ့ document ပြီးတော့ picture သူနဲ့အတူတူပဲခုန document ဆိုပဲစီထဲမှာရှိနေတဲ့ picture ဆဲကိုတက်ပြီးတော့ခေါ်သွားပေးတာဖြစ်တယ်နောက် setting ကြည့်အောင်နော် click တစ်ချက်နှိပ်ရတယ် mouse ရဲ့ left click ကိုနှိပ်လိုက်တယ်နှိပ်တဲ့အချိန်မှာဒီမှာပေါ်လာတယ်နော်ဒါ setting setting မှာဒါအမရဲ့ Microsoft account နဲ့အမဝင်ထားရပေါ့နော်ပြီးရင်သူကဒီမှာ setting ဖြစ်တဲ့ကြောင့်ဘူးကွ computer system တစ်ခုလုံးမှာကိုဘာကြောင်းတင်လဲ display တွေအတန်တွေဘာကြီး control လုပ်ချင်တာဟာပေါ့နော်ဆို password ချတင်တာလားဒါမျိုးရှိနေ recovery လုပ်ချင်တာလား update လုပ်ချင်တာလားဒါမျိုးအကုန်လုံးကိုဒီထဲမှာလာပြီးတော့ setting ထားပြီးလို့ရတယ်ဒါ setting ဆိုတာဒီနေရာနောက်မှာပဲဒါကိုတည်တံ့ရှင်းပြမယ်ဒီအခန်းကိုတော့ပြီးရင်နောက်တစ်ခုကဒီမှာဒီ power button power button လေးကိုအမတစ်ချက်နှိပ်လိုက်တယ် power 3ခုပေါ်လာတယ်ပထမဆုံးက sleep shutdown နဲ့ restart တခုချင်းကြီးပါလဲဆိုရင် sleep ဆိုတာကအမဥမာဆက်ကိုသုံးနေတယ်နော်သုံးနေရဆိုရင်ဥမာ program တွေဖွင့်ထားရပေါ့နော် program တွေဖွင့်ထားဖွင့်ထားတဲ့ net နဲ့မှာအမဒီဆက်ကိုခဏလောက်ဒီအနာပေးချင်တာဒါမျိုးဆိုလို့ရှိရင် sleep ကိုနှိပ်လိုက်တယ်နော် stick ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒါဒီဆက်ကအနာပေးသွားတယ်သူအိတ်ခတ်လိုက်တာပေါ့နော်ခဏအနာပေးလိုက်တာမဟုတ်ဘူးငါရတယ်အဲ့ဆိုရင် program ရဲ့နောက်ပိုင်းမှာဘာဖြစ်နေမှာသူကအလုပ်လုပ်တဲ့ကိုလုပ်ထားတဲ့နေရာမှာပဲရက်ပြီးတော့ရှိနေမယ်မပြတ်သွားပဲနဲ့ဆက်လက်ပြီးတော့ရှိနေမယ် shutdown ကိုရွေးမယ်ဆိုလို့ရှိရင်ကျတော့အဲ့လိုမဟုတ်တော့ဘူး shutdown ကကျတော့ကိုသုံးနေတဲ့ program တွေကိုကိုကသုံးလက်ဆိုင်ရှိနေသေးတယ်ဒါပေမဲ့လည်းကိုကအဲ့ဒါကို shutdown နှိပ်ခဲ့မယ်ဆိုလို့ရှိရင်ခုနကကိုသုံးတဲ့နေရာမှာရှိကြမှာရှိတော့မယ်သူကတခါလဲအကုန်လုံးပိတ်ချလာမှာဖြစ်တဲ့ကြောင့်လို့နော်ကိုက save လုပ်ခဲ့ရင်တော့ရှိမှာပေါ့နော် save ကိုလည်းကိုကမနှိပ်မိဘူး shutdown တန်းနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ computer တစ်ခုလုံးသူကသူသုံးထားတဲ့ program တွေအားလုံးကတော့ပိတ်ချလာမှာဖြစ်တဲ့ဒီ shutdown button နော်နောက်တစ်ခုကကျတော့ restart restart ကကျတော့သူကဘယ်လိုချိန်ရုံးမှသုံးလဲဆိုလို့ရှိရင်ကိုယ့်ရဲ့ computer ထဲမှာ software အစ်စ်တွေတွင်းနေနော်ပြီးရင်တခြားသောဥမာ window update လုပ်တယ်နော်ဒါမှမဟုတ်ရှင် virus တွေစစ်ထားတယ်နော် virus ကို antivirus software နဲ့စစ်တယ်ပေါ့ကွာစစ်ပြီးသွားလို့ရှင်ဒါမျိုးအခြေအနေပေါ့နော်အဲ့လိုမျိုးတွေပြီးသွားတဲ့အခါကျလို့ရှင်အမတော် computer ဘာလို့ပြန်ပြန်ပြီးတော့ဆက်ကိုသူ့ restart ဆိုနှိပ်ပြန် restart ဆိုတော့သူ့အတူ auto ခဏ shutdown ဖြစ်သွားပြီးသူ့အတူ auto ပြန်ပွင့်လာတဲ့ဟာကို restart လုပ်ခေါ်တယ်နော်ဒါကိုနှိပ်လိုက်မယ်ဆိုရှင်အဲ့လိုမျိုးသွားတယ်အဲ့တော့ power မှာ3ခုရှိတယ်ပေါ့နော် sleep ရဲ့ shutdown ရဲ့ restart ချက်ဆိုရှိတယ်ဒါက window 10မှာဆိုရင်အခုလိုမျိုးဖြစ်သွားတာပေါ့နော် window 7မှာဆိုလို့ရှိရင်အရင်ကဘာရှိလဲဆိုရင် hibernate ဆိုတာရှိသေးတယ်နော် hibernate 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 ကကြာတော့သူကခုန sleep နဲ့တွားတူတယ်သူကအတူတူပဲဘယ်လိုမျိုးလဲဆိုရင် program တွေကို run ထားတယ်ကိုကခဏလောက်သူ့ကိုပိတ်ဆိတ်ခြင်းနဲ့ပိတ်ဆိတ်ခြင်းနဲ့အိတ်ဆိတ်ခြင်းနဲ့ပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင် hibernate နှိမ့်လိုက်လို့ဆိုရင်3လက်ဆ program ဒီကိုသုံးနေတဲ့နေရာမှာပဲဆက်ပြီးရှိနေမယ်မပိတ်သွားအောင်သူကနောက်ကွယ်မှာ run နေတယ်ကွန်ပျူတာတော့ခဏလေးအတော့မှိတ်သွားတယ်ဒါမှမဟုတ်အဲ့လိုရှိနေမယ်မပြတ်သွားဘူးပေါ့နော်အဓိကအခုဒီ window တက်မှာတော့အဲ့လိုမပါတော့ဘူး။ဘာလို့လဲဆိုတော့ sleep နဲ့သဘောတရားအတူတူပဲဆိုကြအောင်လို့ sleep ရယ် shutdown ရယ် restart ချက်ဆိုပြီးသုံးခုပဲပါလို့ရတယ်သူက။နော်။ဟုတ်ပြီ။ဒါဆိုရင်အခုဒီကလေးကကြာတော့ဒါဘာလို့ခေါ်စင်တာကို search bar လို့ခေါ်တယ်။နော်။ကိုရှာခြင်းနဲ့အရာဒီမှာလာပြီးတော့ရှာလို့ရတယ်။ဒီ start ကိုနှိပ်ပြီးတော့တခုချင်းလာပြီးတော့မရွေးချင်ဘူးပေါ့ကွာ။ကိုကသိနေ။နော်။အဲ့လိုဆိုရင်ဒီမှာလာပြီးတော့မှကိုလိုချင်တဲ့အရာပေါ့နော်။ what ဆိုလဲ what exercise ဆိုလဲ exercise shock ကရှိနေတော့ရတယ်ပေါ့နော်ပုံမှန်ရှိတဲ့အရာတစ်ခုကိုဖွင့်ကျင်ရဆိုရှင်ဒီကနေလောက်ဖွင့်လို့ရတယ်ဥမာအမဒီမှာ window media ပေါ့နော် music store video တို့ဖွင့်တဲ့ဟာကိုဖွင့်ကျင်ရဆိုရင်အမဒါတန်းတို့နှိမ့်လိုက်တယ်ဒါရင်ဒီဟာပဲဖြစ်တယ်တခါတန်းရှာလို့ရတယ်အဲ့လိုမဟုတ်ဘူးဒီ start ထဲကနေနှိပ်ပြီးတော့မှ window media တွားကျင်ရဆိုရင်လည်းရတာပဲဒီမှာနော်ဒီ window မှာဒီမှာရှိမယ်နော် window media player ကိုအဲ့လိုတန်းပြီးတော့တွားလို့ရတယ်ဒါကတော့အမြန်ပေါ့နော်အမြန်စံနဲ့ရအောင်နှိပ်တာအဲ့တော့ Windows 7မှာဆိုရင်တော့အတူတူပဲနော် Windows 7ဒီ start button နှိပ်လိုက်လို့ရှိရင်ဒီနားလေးမှာ search bar ဆိုတာရှိပါတယ်အဲ့ search bar Windows 10မှာကြာတော့ဒီအပြင်ကိုထုတ်ထားပြီး search bar ဆိုပြီးပြီးရင်နောက်ဒါကတော့ Windows 10ရဲ့ features မှာ Cortana ဆိုတာဒါကတော့ထားလိုက်အမှမပြောလို့ပေါ့နော်နောက်တစ်ခုကဒီအခု text bar မှာဆိုရင်အမှမှာပေါ့နော် text bar မှာလာပြီးတော့တွဲထားတာအမှဒါ browser ကြီးထဲကတစ်ခုတွဲထားတယ်နောက်အမှအသုံးဝင်တဲ့ဟာတစ်ခုပေါ့နော်ပုံလေးပါဖြတ်တဲ့ဟာတကူပါဒါကြီးကအမအော်တိုတွဲထားပြီးတာနော်တွဲထားဆိုတာဘာလဲဆိုရင်ဒီ text file ကိုရအောင်အမတွဲထားတာအဲ့တော့ဒါဆိုရင်ဒီ text file ကိုရအောင်ဘယ်လိုလုပ်ချင်လဲဘယ်လိုလုပ်ထားတာလဲပေါ့နော်လုပ်ချင်လဲဆိုလို့ရှိရင်ဘာလုပ်မလဲဥပမာအမဒီ text desktop icon ပေါ်မှာဒီမှာရှိနေတဲ့ AutoCAD ပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါကို
ဒီအခုအော်ဒီမှာ Microsoft Access ပေါ့နော်ဒီဟာလေးကိုအမဒီ text bar လေးမှာလာပေါ်စေချင်တယ်ဆိုရင်ဒီ start button လေးကိုနှိပ်လိုက်တယ်ဒီနေရာလေးမှာကိုယ့်ရဲ့ mouse လေးကိုဘာမှမနှိပ်သေးဘူးနော်ဒီတိုင်းလေးပဲပေါ်အောင်ရွှေ့ကြည့်နေရပြီးဒီမှာလာပြီးတော့ခဏလေးတင်ထားရတယ်ပြီးရင် right click ကိုနှိပ်လိုက်တယ်နော် mouse ရဲ့ညာဘက် click right click ကိုနှိပ်တယ်ပြီးရင် more အဲ့ဒီမှာ pin to text bar ဆိုနေတယ်အော်ဒီမှာတွေ့တာပေါ်လာပြီဟုတ်ပြီနော်အဲ့ဆိုရင်ဒီဟာလေးအားလုံးအမအဲ့လိုခေါ်ထားတာအဲ့ဒီမလို့ခြင်းမကွာငါဖြုတ်ချင်နေဆိုရင်တော့ဒါဆိုလည်းရတာပဲဘယ်လိုလုပ်မလဲဆိုရင်ဒီမှာဒါလေးကိုနှိပ်ရဲ and pin from text bar ပေါ့အဲ့ဒီဒီကောင်ကို dragon တောင်းဆိုရင်ဒါလည်းတူတူပဲအမခေါ်ထားလို့ဒါလေးနော်အမမလို့ခြင်းဆိုရင်ဒီလိုဖြတ်လိုက်ရတယ်လိုခြင်းရင်ခုနလိုမျိုးတက်ဒီ start big button လေးကနေပြီးအမလာထည့်လို့ရတယ်ဒါကလက်ရှိအမသုံးနေတဲ့ program နော်အမလက်ရှိသုံးနေတဲ့ program လေးဆိုရင်ဒီမှာ text bar မှာလာပြီးတော့ပေါ်နေဟုတ်ပြီနောက်ဒီဘက်ချမ်းWindows 7မှာဆိုလို့ရှိရင်ဒီနားလေးတွေမှာမြင်မှုကြမှာပေါ့နော်။နိုင်လေးတို့ကလန်ဒါတို့နော်စသဖြင့်ခေါ်ထားလို့ရတယ်။ Windows 10မှာကြာလို့သူကအဲ့အစားဘာပါလာလဲဆိုရင်ဒီနေရာမှာဒီညာဘက်တောက်မှာပေါ့နော်။သူကဒီပထမဆုံးတွေ့ရတဲ့ဟာတော့ဒါက notifications ပေါ့နော်။ Windows Mobile အကြောင်းအရာကြီးလဲဆိုတာတန်းပြီးတော့သူက notification ပို့နေ။အခုဒီမှာဆိုရင်အမဆက်မှာဆိုရင်၄ခုနော် notification ၄ခုရှိပါတယ်။အမဒါနှိပ်ကြည့်မယ်။ Left click နဲ့နှိပ်လိုက်တဲ့အခါမှာအော်ဒီမှာ virus တကောင်လို့တွေ့ထားရတဲ့ကြည့်ကြည့်လိုက်မယ်။ဟောလက်ရှိမှာတဲ့ဒီမှာ virus တွေတွေ့နေအစစ်အမတတ်ခိုင်းနေသူ။ဒါမျိုးပေါ့နော်။ तू ကသူ့အတူတန်နေမယ်။အမဆက်ပြီးတော့ဒီမှာအလုပ်လုပ်လို့ရတယ်တဲ့။နော် feel free to keep walking နဲ့ဆက်ပြီးတော့အလုပ်လုပ်လို့ရမယ်ဆိုတော့ထားလိုက်မယ်။နောက်တစ်ခါဒီအောင်နှိပ်လိုက်တယ်။ဒီမှာတစ်ခါထပ်ပေါ်လာတယ်။ install လုပ်လို့ရတဲ့ဟာsoftware update ပေးနေရဲဆိုပြီးတော့ပြရတယ်။နော်ဒါလှုပ်ချင်တာလှုပ်ချင်သူနှိပ်ပြီးတော့ဒီနေရာနှိပ်ပြီးတန်းသွားလိုက်ရတယ်။နောက်ဒီမှာ USB stick က security ပေါ့နော်တွင်းထားတဲ့ software လေးအဲ့ဒါလေးကကိုယ့်ရဲ့ computer မှာအများနဲ့သူ protect လုပ်နေတဲ့စသဖြင့်သူ notification တွေပို့တဲ့နေရာဖြစ်တယ်ပေါ့နော်။ပြီးရင်သူ့ရဲ့ဘေးနားမှာကြာတော့အရင်တော့ get နော် get လို့မျိုးပဲသူကဒီ night တို့ calendar တို့ဒီမှာသာပြောတစ်ခါတော့ပြပြီ။နော်အဲ့ဒါကိုအမှတစ်ချက်နှိပ်ကြည့်မယ်။ဒီနေ့အချင်းတော့ဘယ်နည်းရယ်ဆိုရင်စသဖြင့်အကုန်ပေါ်တယ်အဲဒီအမကဒီမှာငါဘာလို့ဆရာရှိလဲဒီမင်းလေးရတော့ဖြင့်အမစနေနေ့မှာတော့ငါဘာလို့ဆရာရှိရဆိုရင်ငါကိုယ့်ရဲ့ event လေးထည့်ပြီး reminder လေးထားပြလိုက်ရင်ဒီကဒါအဲ့နေ့ကြလို့ရှင်သူ remind လုပ်တော့မယ်နော်ဒီလိုမျိုးစားရရတယ်နောက်ဒီဘက်ဘေးကတော့ဒါကအမခေါ်ရတာပေါ့နော်အမစက်ထင်းမှာရှိနေတဲ့ keyboard ပေါ့နော် keyboard ကတော့ဒါအမဒါနှိပ်ကြအောင်နော် english စာရှိတယ် us keyboard ထည့်ထားတယ်နောက်မြန်မာစာ keyboard ထည့်ထားတယ်အဲ့ဒီ keyboard ကိုအမကဒီမှာလာပြီးပေါ်စီကျွန်တော်တို့ထည့်ထားပြီးဒီမှာ shortcut လဲဒီမှာစာပြရနော်ဗာလဲဆိုရင် keyboard နှစ်ခုပေါ့နော်မြန်မာစာအင်္ဂလိပ်စာချင်းကျင်နေဆိုရင်အမထပ်ထားတဲ့ key က window key နဲ့ space bar နဲ့နှိပ်ပြီးတော့အမထပ်ထားတယ်မိမှဆိုလို့ remind လုပ်ထားတယ်နော် switch လုပ်ဖို့ဆိုရင်အဲ့ဒါနှိပ်ပါဟုတ်ပြီနောက်တစ်ခုကတချို့ဆိုလို့ရှိရင်ဒီနေရာမှာ window အမတော့ဒီမှာ window key plus space ပေါ့နော်တချို့ကြတော့ control alter on something ဘာလို့တခုခုနှိပ်တယ်အမှုရှင်က control space control နဲ့ shift နဲ့တွဲနေတယ်အမျိုးမျိုးရှိတယ်နော်ကိုကြိုက်တဲ့ဟာကိုထားလို့ရရှိဒါအမှတော့ window key နဲ့ space နဲ့ထားထားတာနောက်ဒီဘက်ဘေးမှာဆိုရင်ဒါကတော့ဒါ volume ပေါ့နော် sound ပေါ့ sound system လေးတွေကအတန်ကျဲကျင်တာချဲ့ကျင်တာဒါမျိုးတွေ့တယ်သူ့ရဲ့ဘီနာကဒါ wifi နောက်အမှဒါဆိုရင် internet ချိတ်ထားတယ် wifi ချိတ်ထားတယ်နော်ဟုတ်ပြီဒါကတော့ဒါ charging တွင်းနေတယ်။ငါအတန်ဖွင့်ထားလို့စသဖြင့်ပေါ့နော်။ပြီးဒါ window တက်မှဆိုရင်ဒီလို feature တွေတခုထပ်ထည့်လိုက်ရတယ်ကွာ။ဒါ move ဘယ်လိုအနေထားရှိနေလဲတူတင်းချက်လိုက်ပြီးပြရမယ်ပေါ့နော်။ဟုတ်ပြီဒါဆိုရင်အခုလောလောဆယ်ဒါနံပါတ်1အချင်းပေါ့နော်။ desktop ရဲ့ menu မှာရှိတဲ့ icon နဲ့နောက်ဒီ start နော်ဒီ text bar ပေါ့နော်ဒီ bar ကိုပြရတယ်။အော်နောက်ထပ်တစ်ခုရှိတယ်ဒီ text bar ကိုဘာကြောင့်ဒီနေရာမှာပဲရှိလဲ။ချို့ဆိုရင် text bar ဒီအပေါ်မှာရှိတာလို့ဘေးတောင်မှာရှိတာလို့ရှိတယ်။ချို့ဆိုရင်ဒါလေးကအော်တိုပြောင်းရေပေါ့နော်ကိုနှစ်ဒီလိုမျိုးလေးလာလိုက်တော့မှာပဲပေါ်လာတာလို့အဲ့ဒါဘယ်လိုလုပ်ထားရလဲဆိုရင်ဒီ text bar ထဲမှာကိုယ့်ရဲ့ mouse လေးကိုဆွဲသွားဘာမှနှိပ်ရမလို့ဒီလိုလေးပဲတင်ထားတယ် right click နှိပ်လိုက်တယ်နော် right click နှိပ်လိုက်ပြီးတဲ့အခါကျတော့ရှင်အခုဒီမှာကြည့်ကြည့် text bar ရဲ့ setting နဲ့ဒီမှာဒီမှာအမှမလုပ်ထားလေဒီ text bar ကိုနေရာမရွေ့အောင်အမှချိန်ထားတာ lock လုပ်ထားတယ်နော်ဒီနေရာမှာပဲနေငါရွှေ့တာမကြိုက်ဘူးဆိုလို့ထားအမှဒါချုပ်လိုက်မယ်ဟုတ်ပြီနော်ဒီပြန်သွားတယ် text bar setting ကိုပြောလိုက်တယ်နော်မှန်ကြည့်ရအောင်နော် setting text bar ကိုတဲ့ lock လုပ်မှလားတဲ့အမှမလုပ်ဘူးနော်နေရာရွှေ့ချင်နေကြမှာအဲဆိုရင်အလိုလျောက်နော်ဒီ automatically hide လုပ်ချင်တာ on လေးရအောင်
ကဲတို့လာဖြစ်သွားတယ် text bar ပေါ်သေးတာမပေါ်တော့ဘူးလားနော်အမဒီနားရင်ဒါလိုက်တော့မှာပဲတက်လာနင်းဒါမျိုးလည်းလုပ်လို့ရတယ်နော်ဒါကတော့အမ desktop နော်ကွန်ပျူတာဒီဒါ desktop mode ပေါ်နော်ဆိုးဆိုးလို့ရှိရင်ဒီ tablet နဲ့သုံးတာရှိမယ်အဲဒီ tablet မှာဆိုးရှင်တယ်ဒီလိုပဲ automatically hide လုပ်ထားလို့ရအောင်ရှိတယ်နော် text bar မှာရှိတဲ့ပေါ်တဲ့ဒီခလုတ်ကလေးတွေပေါ့နော် button လေးတွေအမသေးစေချင်လို့ရှိရင်အမထားတယ် online ပဲကြည့်ရအောင်ပိုပြီးမသေးသွားတော့ခုန text bar ထက်နော်အဲဒါတော့အမမကိုလိုချင်တဲ့ features ပေါ့နော်ပြန်ပြီးရထားလိုက်မယ်ဟုတ်ပြီနောက်တစ်ခွက်ကျတော့ဒီမှာ text bar ရဲ့နေရာပေါ့နော်ဒီ screen ပေါ်မှာတို့လားအမခုနပြောခဲ့တဲ့ desktop လို့မဟုတ် monitor လို့မဟုတ် screen အဲ့ဒီ screen ပေါ်မှာ text bar ပေါ်မှာထားခြင်းတဲ့အမအောက်ဘက်ကဆားရမယ်ကြိုက်တယ်ပေါ့နော်ကိုကအဲ့ဒါအောက်မှာယူထားတယ်တကယ်လို့အမအပေါ်မှာထားခြင်းဟုတ်တို့လားအပေါ်ရောက်သွားတယ်အဲ့လိုမဟုတ်ဘူးနော်ချိုးဆိုရင်ဒီဘက်မှာထားခြင်းဩငါဒီဘက်ရောက်သွားတယ်နော်ကိုကြိုက်တဲ့နေရာကိုရွေးချယ်လို့ရတယ်နော်ဘယ်လားညာလားကိုကြိုက်တယ်လို့ရွေးချယ်လို့ရတယ်ဒီ hide လို့ထားမယ်ပေါ်လာမယ်နော်ဒါမျိုးပေါ့နော်ဒီအမကတော့အများကြီးဒီအောက်ကိုထားတဲ့ဒါသဘောကျတယ်ပေါ့နော်နော်ဒါကြတော့ text bar button ဆိုတာဒါမျိုးလေးပေါ့နော်ဒီလိုဟာလေးနော်ဒီလိုမျိုးအများကြီးရှိမှာအဲ့ button လေးတွေကိုသူကကိုတုံးရဲ့ programming ဆိုရင်လည်းဒီမှာလာပုံပါလေးနော် text bar မှာအဲ့လိုအများကြီး text bar ကဟိုဒီ label ကို hide ထားခြင်းလားဒါမှမဟုတ်လို့ရှိရင်ကိုကပြည့်သွားတော့မှာပဲနော်ဒီလုတ်ချင်တာလားဒါမှမဟုတ်လို့ရှိရင်ဒီခါမှနော် never ဘယ်တော့မှမလုတ်ဘူးလားဝေးကြည့်အောင်နော်ဒါ okay အမဒီလို never ဆိုထားတယ် text bar button မတွေ့လားအခုနောက်ကအမသုံးနေတဲ့ software program တွေရဲ့စာသားတွေပေါ့နော်အဓိက bash program လဲဒါဆိုရင် OBS တဲ့ဒါဆိုရင် Windows Security ဒါဆိုရင် setting စသဖြင့်သူ့ရဲ့နာမည်ကြီးရဲ့အရှိန်ကြီးလားပေါ့နော်အမအဲ့ဒါမျိုးမကြိုက်ဘူးအားကြောင့်မလုပ်လိုက်လဲဆိုရင် always hide လုပ်ထားတယ် label ကိုမလုပ်လိုက်မပေါ်နဲ့ငါတိပိတာက setting ဒါ window နဲ့ပတ်သက်တဲ့ဟာဒါကငါသုံးနေတဲ့ program မစသဖြင့်ပေါ့နော်အားကြောင့်မလုပ်တာရွေးချယ်ဟုတ်ပြီဒါဆိုရင် text bar ကိုကိုလိုသလိုအသုံးပြုလို့လည်းရသွားပြီပေါ့နော်နော်ဒါ high ကိုအမဖြုတ်လိုက်ပြီဟုတ်ပါပြီအဲ့ဒါဆိုရင်ဒါဒီ desktop ပေါ်မှာရှိတဲ့အကြောင်းအရာတွေကိုကောင်းကောင်းဒါတိသွားပြီပေါ့နော် icon ဆိုတဲ့အကြောင်းအရာတိသွားပြီ power clock ရဲ့ဂျုံဒီသူ့ရဲ့သွားတဲ့ပုံစံလေးပေါ့နော်အဲ့ဒါကိုလည်းတိသွားပြီ sleep ဆိုတာပါလဲ button i shutdown ဆိုတာပါလဲဆိုတာလည်းတိသွားပြီဒီနော်နောက်ဒီမှာအခုဆိုရင်ဒါ mouse ပေါ့နော်အမရဲ့ mouse cursor လေးဒါအမဒါ highlight လုပ်ထားတယ် mouse cursor လေးပေါ့နော်ဒီဥစ္စာလေးအဲ့တော့တခြားဒီကာဆာနဲ့ပေါ့နော် left click right click စသဖြင့်ပြောမယ် mouse မှာတော့ click နဲ့ခုရှိရအောင်အဲ့တော့ဒီ program မျိုးဖွင့်ကျင်နေဆိုလို့ရှိရင်ကိုကဘာလုပ်မလဲဆိုရင်ဒီပုံမှာဒီလိုလာတယ်ပြီးရင် left click နဲ့နော်ဘယ်ဘယ်ချမ်း left click နဲ့ double click နဲ့တန်းချက်နှိပ်လိုက်တယ်တန်းပြီးတော့ကိုလိုချင်တဲ့နေရာတန်းပြီးတော့ဝင်သွားတယ်နော်အဲ့တော့ဒီ icon ကိုတန်းဖွင့်ကျင်နေဆိုလို့ရှိရင်ဒီပုံမှာရှိနေတဲ့ desktop မှာရှိတဲ့ icon ကိုဖွင့်ကျင်နေဆိုရင် left click နဲ့တန်းချက်နှိပ် double click ပေါ့နော် double click ဆိုရင်ကိုကဝင်သွားတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့ start button နဲ့ကနေဖွင့်ခြင်းဆိုရင် start ကိုနှိပ်ပြီးကိုလိုချင်တဲ့ program အောင်မှာ microsoft ကိုဖွင့်ခြင်းနဲ့ဆိုရင် microsoft ကိုတစ်ချက်နှိပ်လိုက် only one click ပေါ့နော်တခါလေးဝင်သွားတယ်နော်ပါပြီအားစိန်နောက်မှတခါထပ်ပြီးတော့အမှရှိသေးတဲ့ဟာတွေကိုဆက်ပြီးရှင်းပြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်